ဒီနေ့ကျေအားဘင်းနဲ့တူတူလမ်းထဲမှာရှိရဲဝန်တာဝန်တာလမ်းကိုသွားလိုက်ပါမယ်အဲမှာစားသောက်ဆိုင်ကြီးမျိုးစုံရှိတယ်။အာပြီးတော့ထိုင်စားလို့ရတဲ့နေရာလည်းပြုလုပ်ထားပြီးတယ်။စီစီရည်လည်းမျိုးစုံပဲ။အလားကန်ကောတော့လက်ကောရှောက်ချီယူဆိုတော့ချဲကိုအရင်ဆုံး hot dog ရင်ပတ်စားပါမယ်။ sausage တွေကိုအောက်ကမီးသင်းလေးကိုနေကြည့်တယ်တို့ပါ။တို့စီမှာ sausage တွေကအရသာမျိုးစုံရှိရဲ။ချဲကတော့ smoke barbecue ရတာနဲ့စားမယ်။တို့စီမှာ sauce ကိုထည့်ထားပေးတဲ့ပုံစံလေးကတစ်မျိုးလေးပဲ။နွားနုညစ်တယ်လို့ပဲအဲ့လိုမျိုးညစ်ပြီးတော့ထည့်ရတာ။ချဲကအပွားနဲ့ ketchup နဲ့ mustard sauce ကိုစမ်းနေ။ is easy လား။ホットカロチェイチャイでソーセージがパムサイドとんちで。なとこはろトーネードチップとさばめ。でまれアルジョはテイス妙そうにやれ。チェロはパプリカやだね植えてれ。スパイシーやだねぽ。ရာသီဥတုအေးတော့ဝိုင်တော့ပဲတောက်ပါမယ်။ကျဲတို့တောက်မှာတော့မူးဝိုင်မှာအဲဒါကြောင့်သူတို့ပေါ့ဆောင်းထဲမှာတောက်ကြတယ်ရိုးရဝိုင်ပေါ့နော်။အထင်းမှာဝိုင်ထဲမှာအသီးတွေရဲ့ပီစပိုက်စ်တွေထည့်ပြီးတော့ကြိုးထားတာ။သူကအသီးနဲ့နေနေလဲအကြိုးလိုက်တော့ဝိုင်နဲ့အရင်မပြင်းဘူး။ဆက်ပြီးတော့ဘာကတော့စားပါမယ်။ဒီဆိုင်မှာကသူ့ရဲ့ဘာဂါနဲ့အာလူကျော်တွေကိုထရက်ဖယ်နဲ့လည်းရတယ်ဂျဲရိုကချီစ်ဘာဂါနဲ့ထရက်ဖယ်အာလူကျော်တွေကိုမစားပါနဲ့ဒီမှာအယူကောက်လို့ရတဲ့ဂိမ်းမျိုးစုံတွေရှိတယ်။အယူကိုစူးစမ်းကောက်ကြပါရစေ။ဒီရတော့လေနောက်ထပ်ဘူးတော့ဆက်စားမယ်။ကစားကုနေပါလေသွားမယ်ဆိုလို့ရှိရင်ဒီချူရိုစ်ကတော့စားလို့စားတဲ့နေ။ตุ๊ดตอปิงอ่ะอบัวซินนามอนได้เลยได้ช็อกโกแลตเนี่ยเลยได้เจ้าซินนามอนใจดอซินนามอนเนี่ยก็ซ่าเลยซาโลตอกเลยว่าไปสู่รอเปลี่ยนมาแล้วมั้ย See you next time